ငယ်တွေကကျွန်တော်မှာခိုင်ကြတဲ့ခုရှိတယ်ကျွန်တော်ဒီငငယ်တွေကအောင်မြင်တဲ့အမှုပညာရှင်ပြည်သူချစ်တဲ့အမှုပညာရှင်တယောက်အရင်ဖြစ်ချင်ခဲ့တယ်ဒါကျွန်တော်ငငယ်လေးရဲ့ကျွန်တော်ရဲ့အိမ်မက်တစ်ခုဖြစ်တယ်ကျွန်တော်ရဲ့စိတ်ကူးတစ်ခုဖြစ်တယ်သို့မဲ့ကျွန်တော်လှုပ်တယ်လှုပ်တယ်ကျွန်တော်အမှန်တကယ်တန်းတန်းနဲ့ကနေ9တန်းထိကခလေးတုပ်ဆောင်လုပ်ခဲ့တာ9တန်းအောင်ပြီးသွားတဲ့အချိန်မှာကျွန်တော်10တန်းမှာကြတော့ကျွန်တော်တုပ်ဆောင်တင်တဲ့9တန်းစင်အကယ်ဒမီမောင်တင်ဦးပေါ့နော်ပပကြီးစီမှာကျွန်တော်တုပ်ဆောင်တင်တဲ့တက်ခဲ့တယ်တောဆောင်တဲ့နဲ့တက်ပြည့်ချင်းမှာကျွန်တော်ရရှင်းရှင်းရဲ့အေးတင်ရဲ့ဆိုရင်တူတူတက်ကြတာအငယ်ဆုံးလေးတွေပဲ73လေးနှစ်ပဲရှိသေးတာပြီးလဲပြီးတော့ကျွန်တော်ကရှင်းရှင်းရစပြီးအခွေဘက်ကိုပြောင်းသွားတယ်အေးတင်ကကြတော့2008မှာရုပ်ရှင်အစည်းအရုံးမှာအစည်းအရုံးတင်တဲ့သွားတက်တယ်ပေါ့နော်ကျွန်တော်ကကြတော့2010မှာ10တန်းဖြည့်ပြီးတော့မှ10တန်းအောင်ပြီးတော့မှရုပ်ရှင်အစည်းအရုံးမှာ2010မှာ15နှစ်ပေါ့နော်ကျွန်တော်ကအဲ့မှာရုပ်ရှင်အစည်းအရုံးမှာတင်တန်းပြန်တက်တယ်မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးတင်မြင့်ဆောင်2010မှာကျွန်တော်ကတောဆောင်စုပေါ့နော်အကောင်ဆုံးတောဆောင်စုတတိယစုကိုရရှိခဲ့တယ်2017 2012 2013လောက်ထိကျွန်တော်အမှုပညာလောကရမှာခြေစပ်ပြီးတော့ကြိုးစားကြည့်သေးတယ်ကျွန်တော် presenter တင်တန်းနေတက်တယ် moderator တင်တန်းနေတက်တယ်အဲပြီးလို့ရှိရင်ကျွန်တော်အဲ့လိုပေါ့နော်အဲ FM station တွေပေါ့နော်ကျွန်တော်ဗရမ FM အဲ CDF FM အဲ့လိုမျိုး Shree FM တွေမှာကျွန်တော် announcer လောက်တာပေါ့နော် announce လောက်တာပေါ့ကျွန်တော်ဇလန်းနေအတန်နဲ့တိကျဆောင်လာအများကြီးကြိုးစားခဲ့တယ်ကျွန်တော်ပြိုင်ပွဲတွေလည်းပြိုင်ခဲ့တယ်တော်တော်များများထိကျွန်တော်ထိုးပေါက်ခဲ့တယ်ပေါ့နော်ဒါ့ပေမဲ့ကျွန်တော်သိလိုက်တာဒီအဲ့အချိန်ကာလဆိုရင်လုံခဲ့10နှစ်လောက်မှာဒီမင်းသားမော်ဒယ်ဆိုတာလူတိုင်းနှိပါဖြစ်ချင်ကြရပါတော့เนาะအားလုံးနှိပါဒီလောကတွေကိုတိုးနေတဲ့အချိန်မှာကျွန်တော်တို့ထပ်ပေါ့เนาะအမိရှိတဲ့သူ background တောင်းတဲ့သူပြီးတော့ပံ့ပိုးနိုင်မဲ့သူပေါ့เนาะဒါမျိုးတွေရှိတဲ့သူတွေကပိုရှေ့ရောက်တယ်ပေါ့เนาะကျွန်တော်တို့ကကြာတော့မိဘအတိုင်းဝိုင်းရလဲပံ့ပိုးမှုရှိဘူးအလုပ်ပညာလောကရဲ့ညီကောင်မတော်လည်းမရှိဘူးကို့ကိုဆွဲခေါ်ပေးမဲ့သူလည်းမရှိရဲခါကြတော့အရန်တိုးရတယ်အရန်ပင်ပန်းတော့ကျွန်တော်ကโอเคဒါဆိုရင်တော့ဟိုလေလွင်းလို့မရတော့ဘူးကို့အတက်လဲ16ဆက်ခွန်ဖြစ်လာပြီကျွန်တော်ငငယ်တဲ့အလုပ်လုပ်ချင်တယ်လို့ဆိုတော့လေ16ဆက်ခွန်ဖြစ်လာပြီငါအလုပ်တစ်ခုတော့လုပ်ရမယ်ဒါ့ပေမဲ့အမှုပညာလုပ်ကိုလည်းမစွန့်လွတ်နိုင်ဘူးဆိုတော့စိတ်တစ်ခုနဲ့ကျွန်တော်ကအဲဒီဇိုင်နာအလုပ်ဆိုရင်တော့အဲဒါအမှုပညာလုပ်လည်းဖြစ်တယ်ကို့အမှုပညာလောကသားအိုင်းနဲ့လည်းမခွဲခွာဘူးဒီအတိုင်းဝိုင်းလေးမှာလည်းနေရမယ်ပွဲလမ်းသဘင်လေးလည်းသွားရမယ်ဆိုတော့စိတ်တစ်ခုနဲ့ကျွန်တော်ကဒီလုပ်ကိုရွေးချယ်ပြီးတော့ဒီဇိုင်နာအလုပ်ကိုလုပ်ဖြစ်ခဲ့တာပေါ့နော်ခင်ဗျာတော့နာမည်ကျွန်တော်ကငငယ်တော့ကျွန်တော်နာမည်ကဟိန်းတေစာကျွန်တော်ဇကားဆိုင်ရိုက်တုန်းကကျွန်တော်တို့ခေတုံးကကိုရဲမင်းပိုင်တို့ခေကိုရဲမင်းပိုင်ပြီးတော့မှကိုအောင်ပိုင်တို့ခေကိုနေထလင်းတို့ခေပေါ့နော်ဟိုမင်းသမီးဆိုလို့ရှိရင်အဲ့တော့ချူကလေးတုပ်ဆောင်ချူတို့ကိုကျော်ဝင်တို့ရှိတယ်အဲ့ခေတုံးကကျွန်တော်ကလေးတုပ်ဆောင်စလုပ်ခဲ့တာကိုကျော်စောရင်ဇကားဆဆချင်းရိုက်တော့အဲမင်းသားသူ့ကိုစတင်နေတဲ့အချိန်ပေါ့နော်ကြောင်ကဘာမင်းသားတင်နေတယ်ထင်တယ်အဲ့အချိန်တော့ကျွန်တော်ကကလေးတုပ်ဆောင်နေနဲ့စရိုက်ခဲ့တာဟိန်းတေစာဆိုတဲ့နာမည်နဲ့ရိုက်တာကျွန်တော်ကတန်းကနေ9တန်းအထိကိုကျော်စောဟိန်းကိုအောင်ပိုင်အဲကိုရဲမင်းပိုင်ကိုနေရဲလင်းအဲ့ခက်ပေါ့နော်အဲ့လိုမျိုးလေးကြီးကျွန်တော်ရိုက်ဖြစ်တယ်အဲ့တော့တိတ်ခွေနဲ့ခက်ပြီးတော့မှ9တန်း8တန်း6ခွန်8 6တန်း9တန်း8တန်းမှာကြတော့ကျွန်တော်ဘာပေါ်လာလဲဆိုတော့ရွှေညီကိုအဖွဲဆိုရဲဦးငိန်ချမ်းတို့ကောင်းကျော်တို့ထထတ်တို့ဝိုင်းချစ်တို့ share တို့သူတို့အဖွဲပေါ်လာတယ်သူတို့ကဇက်တပင်ကနေပြီးတော့ရုပ်ရှင်ဘက်ကိုရောက်လာတယ်ပြီးတော့အဲ့ခက်ကဟာတာကားခက်စားတဲ့ခက်အဲ့အဲ့ဟိုဦးငိန်ချမ်းတို့အဖွဲနဲ့ပေါ့နော်ရွှေညီကိုအဖွဲနဲ့ကျွန်တော်10ကားလောက်ရှိမယ်စာကျုံးနယ်ပဲအဲ့လိုပဲရိုက်ဖြစ်တာပေါ့နော်ကျွန်တော်ຫນွေຢາດີຈောင်းໄປຍັດໄລຍ້າຍດາຕົງຫນາລົງທຣູ້ເນເບနေດາບໍນໍອဲສຸເຂົາຈະເດທຣູ້ເນຍ້າຍເດອ້າຍມາບາຜິດລະຢູ່ເລີຍສໍ CD ແຈັດດີອ້າຍຈະມາສາປໍດາເອີ້ລະໂກຍິງຍັ້ນໂລແລປີ້ແລປີ້ດາອຸຍິງຍັ້ນໂລປີ້ແລປີ້ດາບະດູປໍລະແລສໍໂອຸເບອຸເບລູວ່າບະລູກາເນຕັດລະຕັດລະອ້າຍຂາຈະອ້າຍເຊິ່ງມາບະລູກາເນປໍລະອ້າຍເຊິ່ງມາອຸເບລູວ່າເນດောက်ຊောက်ຍ້າຍເດມາປະທວີເນအဲမယဘာသားနဲ့အလူဦးညံ့ညောင်းတို့ oh sorry ဥပေကိုဒုက္ခပေးတဲ့ကားမျိုးတွေအဲတောက်လျှောက်ရိုက်ဖြစ်တယ်အဲ့ဖြစ်ပြီးသွားတဲ့ခါကျလို့ဟာတာကားတွေတအားခက်စားတယ်အဲ့မှာဦးနေကျော်ဦးတိန်ညော့ပြီးတော့ဦးခင်နိုင်ဦးတိန်ညော့တောက်လျှောက်အလူမျိုးတွေတောက်လျှောက်ရိုက်ပြီးတော့မှဘာဖြစ်လာလဲဆိုတော့စားပလင်းနေမောင်ကားခက်စားလိုက်ဦးကျော်သူနဲ့အဲ့တော့ဆရာအဲဦးခင်အစောမျိုးအဖေပညာနဲ့ကျွန်တော်တို့အိတ်ကားတွေရိုက်တယ်စားပလင်းနေမောင်ကားတွေကျွန်တော်ရိုက်တယ်ဦးကျော်သူတို့နဲ့ရိုက်ပြီးတော့မှကျွန်တော်နားလိုက်တာအဲ့လိုဆိုလူကြီးလည်းမဟုတ်တော့ဘူးခလေးလည်းမရတော့ဘူးရှစ်တန်းအရွယ်ဆိုတော့လေအဲရှစ်တန်းအောင်ပြီးသွားတော့ကျွန်တော်အကြောင်းလေးတက်တယ်မော်ဒယ်တန်းလေးတက်တယ်သေးဆောင်တန်းလေးတက်တယ်အဲ့လိုအဆိုတန်းလေးလိုက်တက်တယ်တက်ပြီးတော့မှ10တန်းအောင်ပြီးတော့မှရုပ်ရှင်အစီအုံးမှပြန်လှုပ်တာအဲ့တော့ငငယ်တော့ကတော့ဟိန်းတေစာနာမည်နဲ့လှုပ်တာပြီးတော့ကျွန်တော် FN နေမှာစကားပြောတော့လည်းဟိန်းတေစာကျွန်တော်တွပီတို့ဘိုက်ကလေးတို့အဲ့အရာတွေကကျွန်တော်ဟိန်းတေစာနာမည်နဲ့ပြောခဲ့တာ Shuya Fan မှာဆိုလေလေဒါပေမဲ့အဲ့မှာနည်းနည်းလေးပေါ့နော်ဟို TV channel တခုရဲ့ presenter နာမည်ကလည်းဟိန်းတေစာဖြစ်နေတဲ့ခါကျတော့ကျွန်တော်ထပ်သူ့ကိုပူလို့ပူလူတိတော့ကျွန်တော်ရှက်ဒူးဆိုပြီးတော့နာမည်ပြောင်းပြီးတော့ဒီဇိုင်နာဘက်မှာလုပ်လိုက်တာ
ဆိုလေကျွန်တော်လေအဲ့အတွက်ကိုလေလေအများကြီးထည့်စင်သားပါတယ်အမှန်တိုင်းပြောရင်တော့နံပါတ်1ကတော့ကိုယ့်ကိုချစ်တဲ့သူတွေပေါ့နော်အဲ့လူတွေကအရင်စိတ်ပူတယ်အဲအနည်းဆက်ဆုံးပြောရင်တော့ကျွန်တော်ရဲ့မိမိပေါ့ကျွန်တော်မွေးစားအမေမမမိကဗျာတေဥဆောင်မမိကဗျာအဲကျွန်တော်အရင်ချစ်တယ်ကျွန်တော်ကိုအဲလိုအပ်တာအမြဲစူတယ်ဆုံးမတယ်တွင်တင်တယ်ပေါ့နော်ဆိုရင်ပြောတယ်အဲလူကြီးဒီချိန်ကလာမှမလုပ်စေချင်သေးဘူးဘာလို့လဲဆိုတော့သူများမြင်ကတ်မယ်နော်လူကြီးအဲကိုကဆရာဆိုတာမမိနိုင်တော့ဆိုတော့အမြဲတကွာလေrespect ရှိရနော်ကျွန်တော်ကိုစုံစုံမကနားရုပ်ထည့်ထားတယ်ဒါပေမဲ့ကျွန်တော်ကြောင့်လည်းသိကြပါတယ်ဒီ interview လေးကြည့်ခဲ့ရင်လည်းကျွန်တော်မိမိကကျွန်တော်ကိုစူရင်စူမှာပါဆိုတော့ဟိုကျွန်တော်ကလေကျွန်တော်ကိုစုံစုံမတာကိုကျွန်တော်ကမှတ်ထားတယ်နားထောင်တယ်ပြင်တယ်ဒါပေမဲ့ကျွန်တော်လုပ်ချင်တာလုပ်တယ်ကျွန်တော်အချင်းရလေဆိုတဲ့အခါကျတော့ကျွန်တော်ရဲ့ professional life ကျွန်တော်အလုပ်ဒီကျွန်တော်က designer တယောက်ဖြစ်တယ်ကျွန်တော်သင်တန်းပွင့်ထားတယ်ကျွန်တော်တပည့်ရဆိုရင်အဲမြန်မာတိုင်းနိုင်ငံလုံးနှီးပါးမှာအယောက်9000ကျော်လောက်ကျွန်တော်အဲမွေးထုတ်နိုင်ခဲ့ပြီပေါ့နော်သင်တန်းတက်တဲ့သူကြီးကတော့တောင်းတဲ့ချီမပြောတော့ပါဘူးပြီးတော့ကျွန်တော် online class တွေ group ဖွင့်တဲ့အခါကျတော့အဲနိုင်ငံတကာမှာလည်းကျွန်တော်တပည့်အများကြီးရှိတဲ့အခါကျတော့ကျွန်တော် image ကိုစစောမေးတယ်လို့ထိန်းရတာပေါ့နော်ကိုယ့်အလုပ်ကိုထိခိုက်မှလည်းစိုးရတယ်ကိုယ့် profession ကိုထိခိုက်မှလည်းစိုးရတယ်ပြီးတဲ့အခါကျတော့ဒီကိုရဲ့အနုပညာအလုပ်ဂီတာလမ်းကြောင်းတစ်ခုကိုသွားလုပ်လိုက်တဲ့အချိန်မှာကိုကိုပေါ့နော်ဝေမန်တိုက်ခိုက်တာတွေမခံနိုင်မှလဲစိုးရင်ရတာပေါ့အဲ့တော့ကျွန်တော်ကစဉ်းစားလိုက်တယ်ငါကဒီဇိုင်နာရတုဖြစ်သွားပြီအဲ့တော့ငါကမင်းသားဖြစ်ချင်တယ်ပဲထားအဆူရောဖြစ်ချင်တယ်ပဲထားမော်ရယ်ဖြစ်ချင်တယ်ပဲထားငါရဲ့ဒီဇိုင်နာလုပ်ကိုထိခိုက်လို့မရဘူးဆိုရယ်စိတ်တစ်ခုနဲ့ကျွန်တော်အလုပ်ကိုကျွန်တော်ဇောက်ချပြီးလုပ်တယ်ကျွန်တော်ရဲ့နာမည်လုံးကိုကျွန်တော်ဘဝတစ်ခုကိုကျွန်တော်အခိုင်အမာဖြစ်အောင်ယက်တည်တယ်အခုဆိုရင်ကျွန်တော်6နှစ်လောက်ရှိပြီကျွန်တော်ရဲ့ဟိုဒီဇိုင်နာအလုပ်ယက်တည်ခဲ့တာပေါ့နော်အဲ့ကာလာတစ်ခုမှာနာမည်လေးတစ်လုံးနဲ့နေရာလေးတစ်ခုနဲ့အတိုင်းဝိုင်းလေးတစ်ခုတော့ရပါပြီကျွန်တော်အောင်မြင်တဲ့နာမည်ကြီးရတော့ကျွန်တော်ကတော့မတတ်မထားဘူးအဲ့ခါကျတော့ကျွန်တော်ဒီလေလုံနိုင်တဲ့အနေအထားတစ်ခုရှိတယ်။လုံနိုင်တဲ့အသက်အရွယ်တစ်ခုရှိတယ်။ဖြစ်နိုင်တဲ့လုံနိုင်တဲ့အနေအထားလေးတွေပေါ့နော်ရှိနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်လှုပ်ချင်တာကိုလှုပ်တဲ့လှုပ်ထိုက်တဲ့အချိန်ကာတစ်ခုမှကျွန်တော်လှုပ်တာဖြစ်ပါတယ်။ဆိုတော့ကျွန်တော်သာအခုချိန်မှာအိုမင်းဂျုံကြပြီးတော့ဘာမှအရေးချင်းလည်းမရှိပါနော်။ဘာမှဟိုလုံနိုင်ခိုင်းနိုင်တဲ့စွမ်းဆောင်နိုင်တဲ့အားကြီးလည်းမရှိရင်ကျွန်တော်ဘယ်လှုပ်ပါမလဲ။အဲ့တော့ကျွန်တော်မှဒီလေဟိုကျွန်တော်လည်းလူသားရလူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ဆိုတော့မိကုံးကိုပြန်ချုပ်ရရင်တော့လုတ်တဲ့လုတ်ထိုက်တဲ့အလုပ်တစ်ခုကိုကျွန်တော်ရွေးချယ်စောက်ချပြီးတော့လုတ်ခဲ့ပြီးဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီကျွန်တော်စိတ်ပျော်ရွှင်ဖို့ကျွန်တော်အဲလူဖြစ်တုံးမှာလူဖြစ်ရချင်နှက်ဖို့ကျွန်တော်လုတ်ချင်တာကိုကျွန်တော်လုတ်တာဖြစ်ပါတယ်ကျွန်တော်ရဲ့လုတ်ရက်ဒီသူတစ်ဖက်သားရဲ့အကျိုးစီးပွားနဲ့ဂုံတိတ်ခါကိုမထိခိုက်ဘူးဆိုလို့ရှိရင်ကျွန်တော်ကိုကျွန်တော်ယုံကြည်မှုအပြည့်အဝရှိပါတယ်ကျွန်တော်ရဲရဲဝံ့ဝံ့နဲ့ကျွန်တော်ရှေ့ဆက်လုပ်ပါတယ်နောက်တစ်ခုကကျွန်တော်ကိုအခု like sorry အခုဒီ interview video လေးကိုကြည့်ပြီးတော့ဝေဖန်ခြင်းတဲ့သူရှင်ရှင်မတိုက်ခိုက်ခြင်းတဲ့သူရှင်ရှင်ချစ်တဲ့သူရှင်ရှင်မပံ့ပိုးခြင်းတဲ့သူရှင်ရှင်ရှိပါမယ်ကျွန်တော်တို့ရဲ့အနာဂတ်တွေကျွန်တော်တို့ရဲ့မနက်ဖြန်တွေဆိုမသေးကြပါဘူးအဲ့အတွက်ကြောင့်မို့လို့ဘာမှရှေ့ရှေ့ဝေးရဒီချိန်ကာလမှာမတွေးပါနဲ့တော့ပြီးခဲ့တဲ့အတိတ်တွေကိုလည်းမေးခဲ့ပါငါဘာကြီးတို့ငါဘလို့တို့အရင်တော့ပါဆိုတော့ကျွန်တော်ဆိုအားလုံးမေးထားပြီဒီကနေ့အသက်ရှင်နေတဲ့အသက်ရှင်နေတဲ့တလိတာမှာကျွန်တော်စိတ်ချမ်းသာဖို့ကျွန်တော်ဘာလုပ်နိုင်မလဲကျွန်တော်သူများကတွေကိုကူညီဘာတွေကူညီပေးနိုင်မလဲဘာတွေတန်ဖိုးပေးနိုင်မလဲဆိုရယ်တနေ့တာအတွက်ပဲကျွန်တော်အကောင်းဆုံးဖြတ်တန်းနေရခင်ဗျဟုတ်